ာပါရှင်ဒီနေ့မှာဆိုလို့ရှိရင်တော့ My Doctor Page ကနေပြီးတော့မှာကလေးငယ်များအတွက်6လပြည့်ပြီဆိုလို့ရှိရင်ဘယ်ဖြည့်ဆွက်စာလေးတွေကိုကျွေးမယ်ဆိုတဲ့အကြောင်းလေးကိုပြောပြသွားမှာဖြစ်ပါတယ်ကျွန်မကတော့ဒေါက်တာတော်ဝင်းမြင့်ဖြစ်ပါတယ်ရှင်အားရဆိုင်ရာအထူးကုဆရာဝန်တစ်ယောက်ဖြစ်ပါတယ်အခုဆိုလို့ရှိရင်ပေါ့နော်ကလေးငယ်တွေကိုဆိုလို့ရှိရင်မိခင်တို့နဲ့ကျွေးတာဆိုလို့ရှိရင်6လပြည့်ခဲ့ကြပါပြီ6လအထိမိခင်တို့ကိုတိုက်ကြွေးဖို့လိုအပ်ပါတယ်လို့လည်းအရင်ဆုံးပြောကြားချင်ပါတယ်မိခင်တို့တိုက်ကြွေးပြီးရဲ့ကလေးငယ်များဆိုလို့ရှိရင်6လပြည့်ပြီဆိုတာနဲ့ဖြည့်ဆွက်စာကိုစတင်ပြီးတော့မှကျွေးမွေးရန်လိုအပ်ပါတယ်ဒီလိုစပြီးတော့မှကျွေးရမယ်ဆိုလို့ရှိရင်ကလေးငယ်လေးတွေရာဆိုလို့ရှိရင်ဒီ6လမှာတော့အစာအိမ်နဲ့ဥလန်းကြောင်းအဆင်သင့်ဖြစ်နေပြီလို့လည်းပြောလို့ရပါတယ်ဒါကြောင့်မလို့6လပြည့်ပြီဆိုရင်မိခင်တွေကစပြီးတော့မှကျွေးလို့ရပါပြီအဲ့လိုကျွေးလို့ရတဲ့အခါမှာလည်းဘာဒီစကျွေးကြမလဲဒါဆိုလို့ရှိရင်တော့ကျမတို့ကတော့ဆီရီယာလို့ခေါ်တဲ့เนาะမြန်မာလူဆိုရင်တော့ဥစားပေါ့เนาะကလေးအဟာရမုံပေါ့လीဒါလူလေးကိုလည်းနှစ်ကြိမ်လောက်တော့ကျွေးလို့ရပါတယ်အခုမြန်မာပြည်မှာရှိနေတဲ့ဆီရီယာလေးတွေကအခုဆိုရင်ကလေးငယ်လေးတွေအတွက်အဆင်ပြေပါတယ်လို့လည်းပြောလို့ရပါတယ်ဒါကြောင့်မလို့ဒီကလေးလေးတွေကိုဆိုလို့ရှိရင်မိခင်တို့များထွက်နေတဲ့လူဆိုလို့ရှိရင်ဆီရီယာလေးတစ်စွန်းရယ်မိခင်တို့30 cc ဒါမှမဟုတ်ရှင်1 ounce ပေါ့เนาะတအောင်စားနဲ့အတူရောပြီးတော့မှကလေးငယ်လေးကိုမနက်၈နာရီမှမနက်စာအနေနဲ့စပြီးတော့မှကျွေးလို့ရပါတယ်။နောက်ပြီးတော့မှည၈နာရီကျလို့ရှိရင်လည်းနောက်ထပ်တစ်ချိန်ထပ်ပြီးတော့မှကျွေးလို့ရပါတယ်။ဒါကြောင့်မလို့ဆီရီယာတွေကျွေးမယ်ဆိုလို့ရှိရင်တစ်ရက်ကို2ချိန်ပေါ့နော်။အဲ့တော့ပထမအဦးဆုံး2ချိန်နဲ့ကို5ရက်သို့မဟုတ်တစ်ပတ်အရင်ဆုံးကျွေးပြီးတော့မှကလေးငယ်လေးရဲ့အစာအိမ်နဲ့ဥလမ်းကြောင်းကိုချင့်ပေးဖို့ဟန်အရေးကြီးပါတယ်။တစ်ပတ်လောက်ရှိသွားပြီဆိုလို့ရှိရင်ဒီကလေးငယ်လေးတွေကိုတစ်ရက်မှဆိုရှင်ကျမတို့4ချိန်အထိအစာကိုတိုးပြီးတော့မှကျွေးလို့ရပါပြီအဲ့လိုကျွေးကျွေးတဲ့အခါမှာဆိုလို့ရှိရင်ပထမ2ချိန်ကတော့ဆီရီယာနဲ့ကျွေးမယ်နောက်ထပ်နေ့လယ်2ချိန်မှာတော့ဆန်ပြုတ်လေးလှုပ်ပြီးလို့ရပါတယ်ဆန်ပြုတ်ကဆိုလို့ရှိရင်လည်းကျမတို့ရဲ့ရိုးရာပေါ့နော်မြန်မာလူမျိုးတွေအများစားသုံးတဲ့ဆန်ပြုတ်လေးဖြစ်ပါတယ်အဲ့တော့ဒီဆန်ပြုတ်ကိုဘယ်လိုမျိုးများပြုတ်ရမလဲလို့ပြောရမယ်ဆိုလို့ရှိရင်တော့ဥပမာထမင်းက2စွန်းထည့်မယ်အသားဒါမှမဟုတ်ရှင်ငါပေါ့နော်ကလေးငယ်လေးတွေအတွက်မှာတော့စက်သားကတော့ပို့ပြီးတော့အဆင်ပြေပါတယ်အနီအောင်အသားကိုတော့ကျမတို့က6လပြည့်မှပဲစပြီးတော့မှကျွေးတာဖြစ်ပါတယ်ဒါကြောင့်မလို့စက်သားဒါမှမဟုတ်ရှင်ငါကို3စက်သားနော်50 gram ပေါ့အဲ့ဒါထည့်ရမယ်ပြီးလို့ရှင်ပဲနီလေးရလက်ဖေးစွန်းတစ်စွန်းနောက်ပြီးတော့မှအာလူးဒါမှမဟုတ်ရှင်ရွှေပြုံသီးလက်10လောက်နောက်ပြီးတော့မုံလာဥနီလက်10လောက်ပန်းပွင့်ဒါမှမဟုတ်ရှင်ဘရိုကိုလီရလည်းနှစ်ခက်လောက်နောက်ပြီးလို့ရှင်တော့စီထည့်ဖို့အရေးကြီးပါတယ်ကလေးငယ်တွေကဆိုလို့ရှိရင်အုံနောက်ဖွင့်ဖြိုးဖို့ရန်အတွက်ကျမတို့ကတိတ်ပြီးတော့မှအရေးကြီးတဲ့အတွက်ကြောင့်မလို့စီထည့်ပေးဖို့ရန်အရေးကြီးတယ်စီကိုလည်းအများကြီးတော့ထည့်ဆရာမလိုပါဘူးလက်ဖေးစုံတစ်စုံနဲ့ထည့်ပေးမယ်ဆိုလို့ရှိရင်လုံလောက်ပါတယ်လို့ပြောလို့ရပါတယ်ဒါတွေအကုန်လုံးကိုရောပြီးတော့မှကျမတို့ကြိုပေးဖို့ရန်လိုပါတယ်ကြိုပြီးတဲ့အခါမှာဆိုလို့ရှိရင်စကားမတိုက်ပါနဲ့လို့လည်းကျမမိခင်တွေကိုပြောချင်ပါတယ်စကားတိုက်လိုက်ခြင်းအပြင်ဒီကလေးငယ်တွေရဲ့ကျွေးမဲ့အာဟာရတွေထဲမှာအာဟာရဓာတ်တွေအရဆိုလို့ရှိရင်ဆုံးရှုံးသွားနိုင်ပါတယ်ဒါကြောင့်မလို့ blender နဲ့ကျိတ်ပါလို့ပြောချင်ပါတယ်ဘလန်ဒါနဲ့ကျိတ်ပြီးရခါမှာဆိုလို့ရှိရင်ပြန်ပြီးတော့မှခဏတစ်ဖြုတ်ပြန်ပြီးတော့မှလည်းကြိုဝေးဖို့ရန်လိုအပ်ပါတယ်ဒီခါမှသာလင်ပဲဒီမှာရှိတဲ့မတော်တဆများပိုးတွေပါတွေများဝင်သွားမှကြောက်တဲ့အတွက်ကြောင့်ကျမတို့ကပွက်ပွက်ဆူတဲ့အထိကြိုဝေးဖို့ရန်အရေးကြီးပါတယ်ပြီးတဲ့အခါမှသာလင်ဒါကိုနေ့လဲ12နာရီမှတစ်ခါကျွေးမယ်နောက်ပြီးတော့မှညနေ9နာရီမှတစ်ခါကျွေးမယ်လို့ကျမပြောချင်ပါတယ်ဒါဆိုလို့ရှိရင်ကျမတို့တွေကစီရီယာလို့ခေါ်တဲ့ကလေးအဟာရမုံကတစ်ရက်ကို2ချိန်ကျွေးမယ်ဒီရက်ခါကြလို့ရှင်ဆံပြုတ်ကိုလည်းနေ့လေ12နာရီမှတစ်ခါညနေ9နာရီမှတစ်ခါဆိုလို့ရှင်2ချိန်ကျွေးလို့ရပါတယ်စုစုပေါင်းဆိုလို့ရှင်ကျမတို့4ချိန်ကျွေးဖို့လိုအပ်ပါတယ်နောက်တစ်ခုကဒီမှာတစ်ချက်လေးပြောချင်တာကတော့ဗောနော်ဥပမာဆိုရှင်တချို့ကလေးတွေကဖယုံသီးကြိုက်တတ်ကြတယ်အဲ့တော့အမေတွေကလည်းဖယုံသီးကိုပိုပြီးတော့မှလိုအပ်တာထက်ပိုပြီးတော့မှထည့်တာကိုတွေ့ရပါတယ်ဖယုံသီးကိုကျွေးတဲ့အခါမှာကျမတို့ကတစ်နှစ်လုံးအထိဒီဆံပြုတ်ကဆက်ပြီးတော့မှကျွေးသွားမှာဖြစ်တဲ့အတွက်ကြောင့်အာလူးနဲ့ဖယုံသီးကဆိုရှင်တလဲစီလုတ်ပြီးဖို့ကြည့်ပါတယ်ဖယုံသီးတိတ်ပြီးတော့မှညားသွားမယ်မုံလာဥနီလည်းတိတ်ပြီးတော့မှညားသွားမယ်ဆိုလို့ရှင်ကလေးငယ်ရဲ့အယောင်အားဆိုလို့ရှင်ဒီအဝါရောင်လေးတွေထွက်လာတာမျိုးတို့မုံလာဥနီလိုမျိုးလိမ္မော်ရောင်လေးတွေအတွက်ပြောင်းသွားတာမျိုးတွေဖြစ်တတ်ပါတယ်ဒါလေးတွေကိုလည်းကလေးအမေတွေအနေနဲ့ဂယုတစိုက်လုတ်ပေးဖို့အရေးကြီးပါတယ်လို့လည်းကျွန်မပြောချင်ပါတယ်အဲ့တော့ဗောနော်ကလေးရဆိုလို့ရှင်6လပြည့်ပြီဆိုတာနဲ့စီရီယာ2ချိန်စားမယ်ပြီးတဲ့အခါကျလို့ရှင်ဆံပြုတ်က2ချိန်စားပါတယ်အဲ့လိုစားပြီးတဲ့အခါကျရင်3ရက်လောက်နေတဲ့အခါကျရင်ကျမတို့ဆန်ကစ်သီးအရေးဓမ္မမဟုတ်လို့ရှင်လိမ္မော်သီးအရေးကိုစပြီးတော့မှတိုက်ပေးဖို့ရအရေးကြီးပါတယ်ဒီဆန်ကစ်သီးအရေးဟာဆိုလို့ရှင်ဟိုစပါပေါ့နော်ဟိုဗိုက်တာမင် C အများကြီးပါတဲ့အတွက်ကြောင့်မလို့ကလေးငယ်လေးတွေမှာဗိုက်တာမင် C ဒါအပြည့်အဝရသွားမယ်ဆိုလို့ရှင်ဒီကလေးငယ်တွေရဲ့ကိုယ်ခံအားစ
ဆန်ကစ်တီးအရေလိုမျိုးသိပြီးတော့မှအရေးပါတာဖြစ်ပါတယ်ဒါကြောင့်မလို့ဆန်ပြုတ်ကျွေးပြီးတိုင်းမှာဆန်ကစ်တီးအရေလေးကျမတို့တိုက်ရပါမယ်အဲ့တော့တိုက်တဲ့အခါမှာလည်းကျမတို့အများကြီးစပြီးတော့မှတိုက်ဆရာမလိုပါဘူးပထမဦးဆုံးပေါ့နော်ဆန်ကစ်တီးအရေလေးတဝက်တိတိမြင့်လိုက်တဲ့အခါမှာဆိုရှင်30cc လောက်ရလာတယ်ဒီ30cc လောက်ကိုရေ30cc လောက်နဲ့ရောမယ်ဆိုလို့ရှင် 60cc လောက်ရမှာဖြစ်တယ်ဒီ60cc လောက်ကိုစံပြုတ်ကျွေးပါမယ်လို့လည်းကျမတို့ပြောကြပါတယ်ဒီအတိုင်းပဲဖြည့်ကျွေးမယ်ဆိုကျမတို့ခုနလပြည့်တဲ့အထိကျွေးလို့ရပါတယ်ခုနလပြည့်ပြီဆိုလို့ရှင်တော့ကျမတို့ကကလေးငယ်လေးတွေကိုကျက်ဥတက်မတဲ့စံမီးဖို့ရန်အရေးကြီးပါတယ်ဘာလို့လဲဆိုရင်တချို့သောကလေးငယ်တွေမှာကျက်ဥနဲ့မတဲ့တာဆိုတာလည်းအခုရှိနေပါပြီပေါ့နော်ကျမအတွေ့အကြုံရပြောမယ်ဆိုလို့ရှင်အခုချ